နောက်တစ်ပုတ်ကတော့ကျွန်တော်1998ခုနှစ်တုန်းကခီးသွားငါးယောက်ထရတချင်းလေးပါကျွန်တော်နောက်မှာလည်းခီးသွားငါးယောက်ထရတချို့ရှိပါတယ်ကျွန်တော်တို့တို့အမိအောင်စ조사ဆိုကြည့်ပါမယ်မိုးညလို့အမိရပါတယ်Yeah.
하도냐 소미아래 고예와 치송고리드리야 단다 벨루마고 미냐 미미시리아 고보아하 차우두이자 모냐 ကျွန်တော်မျိုးကျွန်းနဲ့အမေမို့ကျွန်တော်တို့ပြည်သူတွေဆက်လက်ပြီး Alex ရဲ့အလှည့်ဖြစ်ပါတယ်